စစ်ရာဇဝတ်မှုတွေလို့ရာဇဝတ်ဖြစ်မှုကြီးတွေကိုစုံစမ်းစစ်ဆေးရမှာတက်တည်အဖြစ်အသုံးပြုနိုင်တဲ့ဗီဒီယိုနဲ့တပ်ပုံတောက်ထားတွေကိုလူမှုမီဒီယာကုမ္ပဏီကြီးတွေကဖြုတ်ချပြနေတယ်လို့လူခွင့်ရေးဆောင်ကြီးရဲ့အဖွဲ့ HRW ကပြောပါတယ်။ Facebook, YouTube နဲ့ Twitter တို့ကသတို့ထားရှိတဲ့မှုတွေအရဉာဏ်ရည်တုနည်းပညာသုံးပြီးကြည့်ရှုသူတွေစိတ်အနှောက်အယှက်ဖြစ်စေရာမတည်စရာရုပ်ပုံတွေကိုဖြုတ်ချပြနေတာပါ။လူခွင့်ရေးဆောင်ကြီးရဲ့အဖွဲ့ကတော့အရေးကြီးတဲ့အထောက်အထားတွေပျောက်ပြတ်ကုန်တယ်လို့ပြောပါတယ်။Henry Richwell သတင်းပေးပို့ထားပါတယ်ကျွန်တော်ရဲမထော်ပါမလေးရှားလေကြောင်းလိုင်းကခီးသတင်းလေးရဲ့အမှတ် MH17 ကိုရုရှားလုံတုံးကြီးနဲ့2014ခုနှစ်ကပြစ်ချတော့ကဒုံးပစ်စင်ရေရှားကားကြီးတစ်စီးကိုအသုံးပြုခဲ့တယ်လို့တရားလူရှိနေတွေကပြောပါတယ်အဲ့ဒီကားကြီးသွားလာနေတာကို Bellingcat လို့ခေါ်တဲ့အဖွဲ့အစည်းကလူမှုမီဒီယာတွေမှာတင်ခဲ့တာဖြစ်ပြီးဒီအထောက်အထားကို MH17 ပြတ်ကျမှုနိုင်ငံကပူပေါင်းစုံစမ်းစစ်ဆေးရေးအဖွဲ့ကအသုံးပြုခဲ့ပါတယ်။ရုရှားတို့ကတော့ဒီကိစ္စနဲ့ပါဝင်ပတ်သက်မှုမရှိဘူးလို့ညင်းထားပါတယ်။လူခွေရေးစောင့်ကြည့်ရေးအဖွဲ့ကဘယ်လ်ဂီစ်ဝီလီကတော့ What we know from Bellingcat is at some point စုံစမ်းစစ်ဆေးမှုတွေလောက်တာအတော်ကြာပြီးတော့မှ Bellingcat ကတင်ထားတဲ့ post တွေကို Netherlands ကတရားရေးအာဏာပိုင်တွေကိုပြီးဖို့လူမှုမီဒီယာတွေကိုပြန်သွားကြည့်တော့မရှိတော့ဘူးဆိုတာကိုသိလိုက်ရတယ်။social media တွေမှာတင်ထားတဲ့အထောက်အထားတွေကစုံစမ်းစစ်ဆေးမှုတော်တော်များများမှာတော့ချက်ကြတဲ့အခန်းကဏ္ဍကနေပါဝင်နေတာကိုတွေ့ရပါတယ်။ Boko Haram ရဲ့အကြမ်းဖက်သမားတွေကို Nigeria စစ်တပ်ကထိုးစစ်ဆင်တုံးကမတော်တရားလုပ်ခဲ့တာတွေကိုလူမှုမီဒီယာတွေကတစ်ဆင့် Amnesty International အဖွဲ့ကရှာဖွေတွေ့ရှိခဲ့ပါတယ်။ဒီလိုရေးကြည့်တဲ့အထောက်အထားတွေဖျက်ပစ်ခံရတဲ့ဆိုပြီး Video and Available Story ကောင်းစင်နဲ့ HRW ကအစီရင်ခံစာတစ်စောင်ထုတ်ပြန်ထားပါတယ်။particularly since 2017 တော့စကွန်ကနေကစလို့ကျမတို့သတိထားမိလာတာကဥပမာပြောရရင်စစ်သားတွေကတယောက်ယောက်ကိုတပ်ဖြတ်နေတဲ့ဗီဒီယိုပဲဖြစ်ဖြစ် ISIS Islamic ဂျန်ဖက်အဖွဲ့ရဲ့ဝါဒဖြန့်ဗီဒီယိုပဲဖြစ်ဖြစ်တင်ထားပြီးမကြခင်15မိနစ်ဒါမှမဟုတ်တနားရီလောက်အကြာမှာပြန်သွားကြည့်လိုက်ရင်ချက်ချင်းပျောက်သွားပြီးတော့ရှာမတွေ့တော့ပါဘူးအဲ့ဒီလိုမတရီစရာကောင်းတဲ့ပုံတွေအဂျန်ဖက်ဝါဒနဲ့အမုန်းတရားကိုလှုံ့ဆော်တဲ့ post တွေကိုဖယ်ရှားပြရတာကဥပဒေအရလုပ်ရတာလို့တော့ social media company တွေက HRW ကိုပြောပါတယ်လူကိုယ်တိုင်စောင့်ကြည့်ပြီးဖြုတ်ချတာတွေရှိသလိုတော်တော်များများကတော့ဉာဏ်ရည်တုနည်းပညာနဲ့စက်ကိုသုံးပြီး post တွေကိုဖြုတ်ချတာဖြစ်ပါတယ် Nowadays these algorithms are so effective that they are ဒီကမှာအဲ့ဉာဏ်ရည်တုအသုံးပြုတဲ့စက်တွေကတိတ်ပြီးတော့ထိရောက်နေတော့ post တွေတင်ပြီးမိနစ်ပိုင်းအကြာမှာပဲဖြုတ်ချပြနိုင်လို့ post တွေမှာဘာတွေပါတယ်လဲဆိုတာကိုမဖြုတ်ချခင်မြင်လိုက်တဲ့လူတော့မရှိတော့ဘူးအဲ့ဒီမမြင်နိုင်တော့တဲ့သူတွေတဲ့နိုင်ငံကရာဇဝတ်မှုတွေနောက်လိုက်လံစုံစမ်းနေတဲ့အဖွဲ့တွေလည်းပါပါတယ်။နိုင်ငံရာဇဝတ်မှုခုံရုံး ICC က2019ခုနှစ်တုန်းကပထမဆုံးဖာဝရန်တစ်ခုကိုလူမှုမီဒီယာတွေကတစင်ရတဲ့အထောက်အထားတွေအရထုတ်ပြန်ခဲ့တာဖြစ်ပါတယ်။လီဗျာတပ်မှူးမိုဟာမက်အယ်ဝါဖာလီကိုတုံ့ပန်းတွေကိုတပ်ဖြတ်မှုဆွဆွဲခြင်းနဲ့ဖာဝရန်ထုတ်ခဲ့တာဖြစ်ပါတယ်။Syria Archive လို့လူမှုအဖွဲ့အစည်းတွေကလည်းစစ်ရာဇဝတ်မှုဖြစ်နိုင်ခြေရှိတဲ့အထောက်အထားတွေကို social media သုံးပြီးစုဆောင်းရယူနေတာပါ။ဒါတို့လည်းနဲ့သုံးတာလို့ရာဇဝတ်မှုမျိုးတွေလည်းပါပါတယ်။တကဘာလုံးတိုင်းတာအနေနဲ့မော်ဂွန်တိုက်လို့စာကြည့်တိုက်လို့မျိုးဖန်တီးဖို့တောင်းဆိုထားတယ်လို့တော့ HRW ကပြောပါတယ်။ဒါကိုကောင်းထည့်ဖော်ဖို့လူမှုမီဒီယာကုမ္ပဏီတွေနဲ့ဆွေးနွေးနေတယ်လို့လည်းပြောပါတယ်။ Twitter ကတော့တရားရုံးကဝရမ်းမပြနိုင်ပဲ Twitter အသုံးပြုသူတွေတဲ့ post တွေကိုလူမှုအဖွဲ့အစည်းတွေကိုမဝေမျှနိုင်ဘူးလို့ပြောပါတယ်။ channel company တွေဖြစ်တဲ့ Facebook နဲ့ YouTube တို့ကရော HRW ကို VOA ကိုပါပြန်လည်တုံ့ပြန်ပြောဆိုတာမရှိသေးပါဘူးခင်ဗျ။ကျွန်တော်ရမထုံးပါ။